ုံမြင်ရပရိသတ်ကြီးမင်္ဂလာပါခင်ဗျာပုံမြင်ရရဲ့ပင်နဲ့တင်ဆက်သူကျွန်တော်အထောက်အလင်းကနေအားလုံးကိုနှုတ်ခွန်းဆက်တာလိုက်ပါတယ်ပုံမြင်ကောင်းလေးတွေကိုအမြဲတမ်းတင်ဆက်ပေးနေတဲ့ကျွန်တော်ရဲ့ channel လေးကိုလက်မလို့စေဖို့အတွက် subscribe လဲလုပ်သွားပေးပါဦးနော်ဟုတ်ကဲ့ပါဒါဆိုရင်တော့ကျွန်တော်ရဲ့ပုံမြင်လေးကိုစလိုက်ကြရအောင်ဒီနေ့ပြပြပေးမယ့်ပုံမြင်လေးရဲ့နာမည်ကဖျားရှင်သွားလန်းကိုပိတ်ဆို့တဲ့သူကပိလဝုမြို့တော်ညီကျော်ရုံကြောင်းတိုင်းဖျားရှင်တရင်သုံးတော်မူစဉ်ဖျားရှင်ဘာလို့တော်ဖြစ်တော့တုတ်ဘဗုဒ္ဓမင်းကိုအကြောင်းပြုပြီးတော့ဤဒေသနာတော်ကိုဟောကြားတော်မူခဲ့ပါတယ်မကောင်းမှုပြုတော်သူသည်ကောင်းဝင်၌ပြန်နေတော်၎င်းတမုတ်တရားအလယ်၌တည်နေတော်၎င်းတောင်ကောင်းတွင်သို့ဝင်၍နေတော်၎င်းတင်မင်းလက်မှမလွတ်မြောက်နိုင်ပါတင်မင်း၏နှိမ့်ဆက်ညှဉ်းပန်းခြင်းမှလွတ်မြောက်အောင်ပုန်းရှောင်နိုင်သောအရက်သည်မရှိပါတုတ်ဘဗုဒ္ဓမင်းကတကြမြူသားမင်းသားတစ်ပါးဖြစ်ပြီမေတော်မာယာနဲ့မိတွေးတော်ဂေါနမီတို့ရဲ့မောင်ဖြစ်ပါတယ်ဤသူအဖြစ်သူဟာဖျားရှင်ရဲ့ဘာတွေးတော်ဖြစ်တော်လဲဖျားရှင်ကိုမကြည်နဲ့ချက်အကြောင်းများစွာရှိခဲ့ပါတယ်ဖျားလောင်းတော်တိဋ္ဌာမင်းသားဟာကပိလဝုပြည့်ရှင်တုတ်သောတနမင်းကြီးနဲ့တိရိမဟာမာယာမိဖျားကြီးတို့မှဖွားမြင်တော်မူတဲ့တဝူဒီသောတာဖြစ်ပါတယ်တုတ်ဘဗုဒ္ဓမင်းကြီးဟာသူတော်မောင်တိဋ္ဌာမင်းသားမွေးစကလေးကမကျေနပ်ခဲ့ပါအကြောင်းကတော့တတ်တမ်းပြည်နေရမယ်အမတော်တိရိမဟာမာယာတားဝမွေးပြီးခုနှစ်ရက်သားအရွယ်မှာပဲဆုံးမခဲ့ရပါတယ်ဦးရီတော်ကအမိကိုခိုက်တဲ့သားလို့ထင်မှတ်ခဲ့ပါတယ်မွေးစကလေးကစကားပြောပြီးတော့လာသားအရွယ်ကပင်အာနာပါနကမ္မထံကိုတမာရီအားကောင်းစွာနဲ့တမထဇံဝင်စားခဲ့တဲ့သူပဲဖြစ်ပါတယ်မဟာပုရိသလက္ခဏာတော်ကြီး32ပါးလက္ခဏာတော်အပါး80ရှိပါတယ်တို့တော့ဦးရီတော်ကအထင်မကြီးခဲ့ပါမင်းသားငယ်စဉ်တုန်းကပညာမတတ်ဟုဆိုပြီးတော့အထင်သေးခဲ့ပါတယ်အရွယ်ရောက်လာတဲ့အခါမှာလေခမဲတော်တုတ်တော်တနာမင်းကြီးကတားတော်အတွက်ကျင်ရတော်ရှာရန်တာကီဝင်ပေါင်းတို့ထံတဝန်လွာအတီးတီးပို့လိုက်ပါတယ်တာကီဝင်ပေါင်းတို့ကလည်းတဝန်လွာကိုဖတ်ရှုပြီးတော့ကဲ့ရဲ့ညင်းဆန်းစကားဆိုကြပါတယ်ဦးရီတော်တုတ်ပဗုဒ္ဓမင်းကပို့၍ကဲ့ရဲ့ခဲ့ပါတယ်တိတ်ထသမင်းသားဟာငါနမကမွေးတဲ့ငါတူပါပဲဒါပေမဲ့ရုပ်ရည်တင့်တယ်တာကလွယ်လို့အတတ်ပညာတစုံတစ်ခုမှတက်မြောက်တဲ့သူမဟုတ်ပါတို့တွန်တိတ်ထသမင်းသားကဆရာသင်ရန်မလိုပဲတက်မြောက်တော့ပညာရတ်တို့ထဲမှလေးအတက်ဖြစ်တာကီဝင်မင်းသားတို့ကိုဖိတ်ခေါ်ပြတာပါတယ်ဘူကြီးတထောင်ပြည့်တင်ရတဲ့လေးကိုတင်ပြီးတော့မြားရည်ငယ်12ပါးမြားရည်ကြီး4ပါးဒူးတယ်ကြီး9မျိုးကိုထုတ်ချင်းပတ်အောင်ပြစ်ခွင်းပြတာနိုင်ခဲ့ပါတယ်ထိုအခါကြတော့မှတာကီဝင်မင်းပေါင်းတို့လည်းအထူးအပွဲစမ်းကြလာတော့တိတ်သက်သမင်းသားရဲ့လေးအတက်ကိုမြင်တွေ့ရဒီမှာစပြီးအထင်သေးချင်းပျောက်ွယ်သွားပါတော့တယ်ထို့ကြောင့်ဦးရတော်ကတမီးကညာဗတ္တကိစ္စနာခေါ်ရတော်တရားကိုပေးဆက်ခဲ့ပါတယ်ရောက်ကမအဖြစ်ရောက်ခဲ့ပြီးတော့တိတ်သက်သမင်းသားတတ်တော်29နှစ်ရွယ်မှာတောထွက်သွားသဖြင့်မြင်းတော်လေးရာဦးလာတမီးတော်ရတော်တရားတို့ကိုနန်းထဲမှာမျက်နှာငယ်ကြမ်းကြဲအောင်ထားခဲ့သောတိဋ္ဌာမင်းသားကိုမုံတီးခဲ့ပြန်ပါတယ်။ထို့နောက်မှာတော့ဖျားရှင်ဟာတုတ်ဘဗုဒ္ဓမင်းကြီးအုပ်ချုပ်တဲ့ဒီဝတဟတိုင်းပြည်သို့တတိကြီးတူရဲ့ပင်ဖိတ်လျှောက်ထားကြရာနောက်ပါရဟန်းတန်ခါများနဲ့ဆုံးဖုံးပေးရန်ကြွတော်မူမည်ဖြစ်ပါတယ်။ထို့တရင်ကိုမင်းနားတထောင်ဆိုသည့်အတွက်တုတ်ဘဗုဒ္ဓမင်းကြီးကလည်းကြားသိထားပါတယ်။ကြွချီလာမဲ့တရင်စကားကြားယုံများနေပင်အဟောင်းတို့ကအသိဖြစ်ပြီးနာကြီးစိတ်ကပြန်ပေါ်လာခဲ့ပါတယ်။အင်းငါရဲ့တမက်ဂေါရမဟာငါရဲ့တဝူဒီတော်တမီးကိုဆွန့်ပစ်ခဲ့တယ်။ငါရဲ့တဝူဒီတော်သားကိုလည်းရဟန်းဝတ်ပေးပြီးတော့ရန်သူတဖွဲဆက်ဆံခဲ့တယ်။ငါရဲ့မြေးလေးကိုလည်းတာမဏေဝတ်ပေးလိုက်တယ်။ဟင်ကောင်းကြသေးရဲ့လား။ဂေါရမတွေးကြသေးတာပေါ့ကွာ။ဂေါရမမြတ်စွာဘုရားရှင်ကြွတော်မူလာပြီ။မနက်ပိုင်းမှာပဲတုပ္ပဗုဒ္ဓမင်းကြီးကတေရီတို့ကိုတောက်ပြီးတော့ကြောက်စိတ်တို့ကိုဖြေပြောက်ပါတယ်။မမူယူနေခေါရဝမြတ်စွာဘုရားရှင်ကြွချီလာမဲ့လမ်းကပင်ချွေရန်တင်းပင်းများနဲ့စောင့်ကြုံနေခဲ့ပါတယ်တမတ်တော်ခေါရမဘုရားတတိယအိမ်မှာစွန်းစားမကြွနိုင်အောင်ဒီလမ်းကြီးကနေပိတ်ဆို့ထားရမယ်ဟုတ်ပြီပေးစံရည်ရွှေရေတုပ္ပဗုဒ္ဓမင်းကြီးကနနခင်းအချိန်မင်းဖြစ်နေကစားရည်ရွှေရေတို့ကိုတစ်ခွက်ပြီးတစ်ခွက်တောင်းရင်ကနေဗုဒ္ဓဘုရားရှင်ဟာစောင့်နေပါတော့တယ်မကြမီချိန်ပါပဲခေါရမဘုရားရှင်ဟာနောက်ပါတန်ဃာတော်များနဲ့အတူကြွချီတော်မူလာခဲ့ပါတယ်
ရှင်မင်းကြီးဗုဒ္ဓဘုရားရှင်ကြွားချီတော်မူလာပြီ။မင်းကြီးရဲ့ပါတော်မြင်မင်းကြီးတူကကြိုတင်လျှောက်ထားလိုက်ပါတယ်။မင်းကြီးယောက်ျားလျှောက်တင်လာမှုကိုကြားလိုက်သည်နဲ့မန်တင်ကဟေးတိတ်ထက်တာမင်းသားအများကဂေါရမဘုရားလို့ခေါ်ကြပေမဲ့တကယ်တမ်းကျတော့ငါရဲ့သတ်မှတ်ပါပဲ။တာကီဝင်မင်းနေပဲထုံးစံရ။အကြီးကိုအငယ်ကခရီးဥကြိုပြူပါမယ်။ရိုတင်ရမယ်မဟုတ်လား။အဲ့ဒီတော့မင်းကိုလမ်းမဖယ်ပေးနိုင်ဘူးကမင်းလို့တဲ့လမ်းကသွားတုပ်ပဗုဒ္ဓမင်းကြီးဟာဖះကိုပင်ဖះမှန်းမသိတော့သူ့ရဲ့မာနနဲ့အမျိုးနွယ်တွေရဲ့ဂုံပကာသနာတို့ကြောင့်ဖះရှင်ဟာတမတ်အဖြစ်သူ့အဖြစ်မယုံမသိမချီမငံဆက်ဆံလိုက်ပါတယ်တရင်တရိုင်နဲ့လမ်းလုံးပြည့်အောင်တွာလာလှူရှာကမတော်တရော်စကားတို့ကိုလည်းပြောဆိုလိုက်ပါတယ်ဖះရှင်ကတုပ်ပဗုဒ္ဓမင်းကြီးကိုပြန်လဲစကားဆိုတော်မှမူပဲနဲ့လာလန်းတိုင်းပဲပြန်လဲကြွားချီတော်မူခဲ့ပါတယ်။ဟေ့မင်းချင်းတိတ်ထက်သားရဲ့နောက်ကိုလိုက်သွားသူပြောတဲ့စကားကိုနားထောင်ရဲ့တုပ်ပဗုဒ္ဓမင်းကြီးဟာမင်းချင်းတူဟာဖះရှင်ရဲ့နောက်တို့လိုက်ပါစီပြီ။ဖះရှင်ရဲ့စကားတော်တို့ကိုတိတ်တဆိတ်ချောင်းမြောင်းနားထောင်စီခဲ့ပါတယ်။ဖះရှင်ဟာအပြန်ခရီးတနေရမှာတော့ပြုံးတော်မူလိုက်တဲ့ပြင်အရှင်အာနန္ဒာကမြင်တော်မူသည့်အတွက်ဖုံးတော်ကြီးမြတ်သောအရှင်ဘုရားအဘဲကြောင့်ပြုံးတော်မူပါသည်လေဗျာ။ချစ်သားအာနန္ဒာတုပ်ပဗုဒ္ဓမင်းရဲ့အပြုမှုကိုမြင်လိုက်တယ်မလား။မှန်လားပါ။မြင်ပါတယ်ဗျာ။ချစ်သားအာနန္ဒာငါဗျာတွားရလန်ခရီးကိုမပေးတော့တုပ်ပဗုဒ္ဓမင်းဟာအလွန်အပြစ်ကြီးလေသည့်အာဟုတုမှုကိုပြုလိုက်မိပြီ။ဤအာဟုတုကံကြောင့်နောက်ခုနှစ်ရက်မြောက်တော့နေနနေ့အချိန်မှာပဲသူ့ရဲ့ပြတ်သက်အောက်လေကချင်ရင်မှာတုပ်ပဗုဒ္ဓမင်းမြေမျိုးခံရအံ။ဖျားရှင်ရဲ့ဗျာဒိတော်စကားကိုကြားရပြီ။ကြောင်ရုံထိတ်လန့်ကမင်းကြီးရှိရာတို့ပြန်ပြေးပါတယ်အရှင်မင်းကြီးအရှင်မင်းကြီးပြောစမ်းမင်းချင်းတိတ်ထက်တာကငါအကြောင်းကိုဘာပြောလဲမင်းမြန်တန်တော်ဦးတင်စမ်းမှန်လားပါအရှင်မင်းကြီးဟာအခုလိုပြုခဲ့တဲ့အတွက်ပြတ်သက်အောက်လှေကားချင်းမှာခုနှစ်ရက်မြောက်တော့နေအရောက်မှာမြေမျိုးခံရလိမ့်မယ်လို့မိန့်တော်မူလိုက်ပါတယ်ဗျာဟေးခုနှစ်ရက်မြောက်တဲ့နေ့ဟုတ်လားမှန်လားပါခုနှစ်ရက်မြောက်တဲ့နေ့ပါဗျာငါသမက်ဂေါရမပြောသလိုငါမှမြေမျိုးခံရလောက်အပြစ်မရှိပါဘူး။အင်း၊သူပြောတဲ့စကားကလည်းမှားခဲ့တယ်။မင်းကြီးရဲ့စကားကိုကြားပြီးတော့မင်းကြီးကတွေ့ဝေသွားပါတယ်။သူ့ရဲ့ကြောက်စိတ်တော့ပြန်ပြီးတော့ဖြစ်ပေါ်လာပါတယ်။အင်း၊ငါသမက်ကမြေမျိုးခံရမယ့်နေရာရဲ့အချိန်ရဲ့အတိအကျပြောရဲဆိုတော့ငါကြိုတင်ကာကွယ်မှရမယ်။ဟုတ်ပြီ။ခုနှစ်ရက်ကျော်တဲ့အထိကိုပြတ်တော့ပေါ်ကမစင်းရင်မြေကဘလို့မျိုးပါလဲ။တကားတွေပိတ်၊လေကားတွေဖြုတ်ထား။တကားတစ်ပေါက်မှာလက်ဝဲသမားနှစ်ယောက်ထားငါဆင်းလာရင်မဆင်းနိုင်အောင်လုပ်ခိုင်းတာဒီအတိုင်းပဲပြတ်သက်အောက်ကိုမဆင်းမဲနေလိုက်မှာပေါ့မြေမျိုးမခံရလို့ကတော့ငါသမတ်ဂေါရမကိုမှုတာဝါဒနဲ့ဆွဆွဲလိုက်အောင်မယ်တုပ်ပဗုဒ္ဓမင်းကြီးလည်းနန်းတော်ကိုပြန်ပြီးတော့သူ့ရဲ့စိတ်ကူးကြံစီထားသည့်အတိုင်းပါပဲနန်းတော်ပြတ်သက်ဘုံခဏဆင်းမှာတက်ပြီးတော့နေပါတယ်တကားတစ်ပေါက်စီမှာလည်းကျမ်းမာတန်ဆိုင်ပြီးတောက်တင်းသောလက်ဝဲသမားနှစ်ဦးစီထားရှိပါတယ်တုပ်ပဗုဒ္ဓမင်းကြီးမြေမျိုးမခံရအောင်ဘုံခဏစစ်မှာတက်ရောက်နေသည့်တရင်စကားကိုယဟန်တော်များကကြားသိလိုက်ရပါတယ်။ထိုယဟန်တော်များမှတစ်ဆင့်ဗုဒ္ဓမြတ်စွာဘုရားလည်းကြားသိတော်မူပါတယ်။ထိုကမှာတော့ယဟန်တို့တုပ်ပဗုဒ္ဓမင်းဟာဘုံခဏစစ်တက်နေရုံမကကောင်းကင်၌နေသည်ဖြစ်စေ၊တေနဲ့သမုဒ္ဒရာတွင်မှတွား၍နေသည်ဖြစ်စေ၊တောင်ကြီးတောင်ငယ်အတွင်း၌နေသည်ဖြစ်စေ၊ငါဘုရားမိန့်ကြားသောစကားတော်သည်မှားသည်မရှိ။ဤမင်းကသူရဲ့ပြတ်သက်ဇောင်းတန်းလေကားချင်းရင်မှာမြေရင်းတို့ဝင်၍မြေမျိုးခံရပေလိမ့်မယ်။ဖះရှင်ကယဟန်တော်များအားတိကျမှန်ကန်သောစကားတော်ကိုထပ်မံမိန့်တော်မူလိုက်ပြန်ပါတယ်။ဒီလိုနဲ့ခုနှစ်ရက်မြောက်သောနေ့သို့ရောက်လာခဲ့ပါတော့တယ်။ဖះရှင်ဟာဒေဝတဟပြည်သို့စွန်းစားကြွချီတော်မူလာတဲ့အချိန်သို့ရောက်ရှိလာပြီးတော့ထိုအချိန်မှာမင်းကြီးကခုနှစ်ရက်မြောက်သောနေ့ကိုကြော်လွန်တော်မူဖြစ်၍လွန်စွာဝမ်းသာနေပါတယ်။ငါဒီနေ့လုံးဝအောက်မစင်ဘူးထို့တူမြတ်စွာဘုရားရှင်ဟာမှုတာဝါဒဖြင့်ဆွဆွဲရံပင်စိတ်ကူးကြံစနေပါတယ်ထို့ချိန်မှာပဲမြင်းဤတန်ကြီးကြီးကြားလိုက်ရပါတယ်ထို့မြင်းကတော့မြင်းကြီးရဲ့မင်္ဂလာစီးတော်မြင်မဲ့ဖြစ်ပါတယ်ပြင်းစွာဟိယုံမကခြေတိုင်မှကျိုးများပြက်ကခြံတွင်းကနေထွက်လာပါတယ်တုပ်ဝဗုဒ္ဓမင်းကြီးလည်းသူ့ရဲ့မင်္ဂလာမြင်းဤတန်ကိုကြားသဖြင့်မင်းချင်းတို့ဟာမေးမြန်းပါတယ်မှန်လားပါအရှင်မင်းကြီးရဲ့မင်္ဂလာစီးတော်မြတ်ဟာခြေတိုင်ကနေကြိုးပြက်၍လွတ်ထွက်လာကြောင်းပါဗျာ။မင်းချင်းတို့လည်းပြန်လဲလျှောက်ထားပြီးတာနဲ့တုပ်ပဗုဒ္ဓမင်းကြီးရဲ့မြင်ကွင်းမှာတခြားဘာကူမှမမြင်ရ။မင်္ဂလာစီးတော်မြင်းကိုသာတွေ့လိုက်ရပါတယ်။
ဘသူမှထိန်းချုပ်ရမရတော့မင်္ဂလာမြင်ကိုမဖမ်းရမနေနဲ့အောင်စိတ်ထဲကမယိုးမယွဖြစ်လာပါတယ်။အင်းဒီကောင်ကြီးကတခင်ကိုသိပ်ပြီးတည်တာ။ငါကိုယ်တော်တိုင်းချော့ပြီးဖမ်းပါပဲ။တုပ်ပဗုဒ္ဓမင်းကြီးဟာပြောပြောဆိုဆိုနေရာမှထပြီးတကားဝတ်သို့သွားပါတယ်။တကားဟာအလိုလိုပဲပွင့်ကုန်ပါတယ်။ဖြုတ်ထားတဲ့လှေကားတို့ကလည်းသူ့လိုလိုပြန်လဲတက်ဆင်ပြီးသားဖြစ်ကုန်ပါတယ်။ထို့အတူတကားဝါတို့၌အဆောင်ချထားတဲ့လဝိသမားများကလည်းတုပ်ပဗုဒ္ဓမင်းကြီးကိုအဆောင်အသွင်းသို့ပြန်မသွင်းမိပဲဂုံးမဆွဲကင်ကဇောင်းတန်းအောက်သို့တစ်စင့်မီတစ်စင့်ပြစ်ချကြလေရာနောက်ဆုံးချင်းရင်တို့တိုင်ရောက်ခဲ့ပါလေတော့တယ်တုပ်ပဗုဒ္ဓမင်းကြီးလည်းပြတ်သက်ဇောင်းတန်းလေကချင်းရင်တို့ရောက်တည်နေတဲ့ပြိုင်နဲ့လွန်စွာပြေးထန်ကျဲလောင်တဲ့အတန်ကြီးများကိုကြားလိုက်ရပါတယ်တပန်းကဘာမကြီးတီလည်းကြွက်ရခါတုပ်ပဗုဒ္ဓမင်းအားမြို့ကြပါတော့တယ်ဘုရားမြတ်စွာဘုရားရံညိုးဖွင့်ပြီးတော့တုပ်ပဗုဒ္ဓမင်းကြီးကအရှင်လက်လက်မြေမြိုခံရကအဝီစီငရဲ၌နှစ်တန်းပေါင်းများစွာခံရပါလေတော့တယ်။ဤတွင်ဘုရားရှင်လည်းဘာတွေတော်ဖြစ်တော့တုပ်ပဗုဒ္ဓမင်းကြီးเจ้าကိုနေကြောတာယုံเจ้าမှာတန်ဃာတော်များထိုတည်သနာတော်ကိုအရင်ခံပြီးဟောကြားတော်မူခဲ့ပါလေတော့တယ်။ကဲပုံမြင်လေးကတော့ဒါပါပဲ။ဒီပုံမြင်လေးကိုနားထောင်ပြီးတော့အလုံးမဲ့ဘဂုတ္တတဆုံတရားရကြလိမ့်မယ်လို့မျှော်လင့်မိပါတယ်။နောက်ထပ်ပုံမြင်လေးတွေမှာလည်းပြန်လည်ဆုံတွေ့ကြမယ်နော်ပုံမြင်ပါပရိသတ်ကြီးကိုနောက်ထပ်တင်ဆက်ပေးခြင်းနဲ့ပုံမြင်လေးကတော့ဂျေဇူးတရားဟိုးရှေရှေတုန်းကမြို့တစ်မြို့မှာပုံသားတစ်ယောက်ရှိပါတယ်နေ့တိုင်းပုံသားမကလည်းသူ့ကိုမြေတွန်းတောက်တီးလောက်ပါတယ်ဒါကြောင့်တနေ့ပါတော့ပုံသားငပြင်းလဲငွေရှာထွက်လာရာတောအုပ်တစ်ခုတွင်သို့ရောက်လာခဲ့ပါတယ်တောအုပ်တွင်မှာအရေးခွန်နိုင်ရေစာတစ်ပြင်ရေရှာရာမှာရေရင်းပြည့်ကြီးတစ်ခုတို့ရောက်သွား၍ငုံကြည့်လိုက်ရာရေရင်းထဲမှာကြားတကောင်မြောက်တကောင်ငွေတကောင်နဲ့လူတယောက်ကိုထူးဆန်းစွာတွေ့လဲရပါတယ်ထိုခဏမှာပဲကြားကမော့ကြည့်ပြီးတော့"အိုပုံနာသူမြန်သူတို့ဘာရဲ့တက်ကိုကဲရတယ်"ဆိုတာအင်မတန်ကိုမှကုသိုလ်ရပါတယ်ကျွန်ုပ်ကိုတွင်းထဲကနေဆွဲတင်ပေးပါကြားရဲ့အော်တန်ကိုကြားတော့ပုံနာကနောက်တွန့်သွားပြီးတော့အမလေးကြားလို့ပြောရင်နားကြောကစိတ်ပါတယ်ကြောက်လုံးလို့မကယ်ပြရစေနဲ့ကြားကတနာစရာအတန်လေးနဲ့အိုပုံနာမကြောက်ပါနဲ့ကျွန်ုပ်ရံမမှုပါဘူးလို့ကြိမ်ပြောပါတယ်ပုံနာလည်းတအောင်မြတွေ့ဝင်နေပြီးရဲ့နောက်မှာသူတို့ဘာတက်ကိုကယ်ပြီးမှတေးရတာလဲမြတ်တာပါပဲထို့သူဆိုကကြားကိုကုန်းမော်တို့တင်လိုက်ပါတယ်ထို့နောက်မြောက်ကလည်းကျွန်ုပ်ကိုလည်းဆွဲတင်ပေးပါလို့ပြောသဖြင့်ပုံနာကဆွဲတင်လိုက်ပါတယ်အဲ့ဒီနောက်မှာမွေကလည်းအိုပုံနာကြီးကျွန်ုပ်ကိုလည်းဆွဲတင်ပေးပါထို့သူပြောလိုက်တော့ကမှာပုံနာကမွေလို့ကြားရင်နိုင်ရင်းထဲကိုစိတ်နေတာပဲဆွဲတင်ပေးဖို့တော့ဝေးပါသေးရဲ့ကွာပုံနာကြီးကျွန်ုပ်တို့မွေများဟာအเจ้าမဲ့တစ်ဖက်သားကိုတိုက်တက်ရိုးထုံးစံမရှိပါဘူးကျွန်ုပ်ဟာအတင်ပုံနာကြီးကိုဘလို့မှရမ်းမမှုပါဘူးလို့တစ္ဆာဆိုပါတယ်ပုံနာလည်းမွေကိုဆွဲတင်ပေးလိုက်ပါတယ်ထို့ကမှာတော့ကြာမြောက်မွေတရိဆန်သုံးကောင်ဟာရေရင်းထဲသို့ညွှန်ပြပြီးလင်ဟောဟိုမှာရှိတဲ့လူဟာအလွန်ကိုယုံပါတယ်လူပဲသူ့ကိုမကဲပါလိမ့်နဲ့နည်းနည်းလေးမှမယုံရဘူးထို့တော့ကြားကြည့်ဟာပုံနာအသိပုံနာဟောဟိုကတောင်ညိုကြီးရဲ့ခြေရင်မှာဂူကြီးတစ်လုံးရှိပါတယ်အဲ့ဒီကူမှာကျွန်ုပ်နေထိုင်ပါတယ်တနေ့လောက်လာလေပါကျွန်ုပ်ကဂျေဇူးအလွန်ဆက်ချင်ပါတယ်ထို့တို့ပြောပြီးတော့ဂူရှိရတို့ထွက်သွားပါလေတော့တယ်ထို့နောက်မှာမြောက်ကကျွန်ုပ်ရဲ့နေရက်ကလည်းအဲ့ဒီခုနဲ့မဝေးပါဘူးရေတကွန်လေးရဲ့ဘေးမှာရှိပါတယ်တခါလောက်လာပြည့်အောင်လာပါမွေးကလည်းအရေးကိစ္စတစုံတရာပေါ်ပေါက်လာပါလျင်ကျွန်ုပ်ကိုတန်းတလိုက်ပါကျွန်ုပ်ကချက်ချင်းလာပြီးတော့ကူညီပေးပါမယ်ထို့ကမှရေတွင်းထဲကလူကလည်းပုံနာကြီးကိုတကြောကြောခေါ်ပြီးတော့သူ့အားကဲတင်ပါရန်ပူဇော်သဖြင့်ပုံနာလည်းတနာလာတာကြောင့်စွဲတင်လိုက်ပါတယ်မိတ်ဆွေကျွန်ုပ်ဟာပဋိင်စရာပါရွှေရည်ပစ္စည်းလုံးစရာရှိရင်ကျွန်ုပ်စီကိုလာခဲ့ပါပုံနာလည်းခရီးဆက်ထွက်ခဲ့ပါတယ်တို့ရမှာဘာလုံးမှမရသဖြင့်စိတ်ပြက်ပြက်နဲ့ပြန်လှည့်လိုက်ပါတယ်လမ်းခရီးမှာမြောက်ကဖိတ်ခေါ်သွားသူကိုတတိရလိုက်၍မြောက်ရဲ့နေရာရေတကွန်သို့သွားပါလေတော့တယ်မြောက်လည်းပုံနာကိုတွေ့ရတဲ့အခါမှာဝမ်းသာအားရစီးချိုပြီးတော့ကောင်းမွန်ချိုမြင်သောတတိမျိုးစုံကိုကျွေးမွေးပြုစုပါတော့တယ်ထို့နောက်ပုံနာလည်းကြားကြီးရှိရာကိုစီတို့သွားပြန်ပါတယ်
ကြာကြီးကလည်းပုံသားကိုဖြူဖြူငါငါစည်းကြိုပြီးတော့ရွှေဆွဲကြိုးတကုံရွှေလက်ပတ်နဲ့ရွှေခပတ်များကိုပေးပြီးတော့ပုံသားကြီးမင်းသားတစ်ပါးဟာတောလေလာသည်ကိုကျွန်ုပ်ကကြိုက်တက်စားလိုက်ရာကကြံခဲ့တဲ့ဒီရွှေတစားများကိုယူသွားပြီးတော့ထုခွဲရောင်းချစားတော့ပါထို့နောက်ပုံသားဟာမြို့သို့ပြန်လာပြီးပဋိင်စရာကိုတတိယသဖြင့်သူစီသွားပြီးတော့ယူလာသောရွှေတွေများကိုထုခွဲရောက်ချရန်ပြောပါတယ်ရွှေတွေပစ္စည်းများကိုမြင်ရတဲ့အခါမှာတော့ပဋိင်စရာဟာမင်းသားလေးအတွက်သူကိုယ်တိုင်လှုပ်ပေးလိုက်ရသောဒစားများဖြစ်သည်ကိုတွေ့ရပြီးပုံသားကြီးဒီမှာခဏနေပါဦးဒီရွှေကိုတခြားမှာတွားပြလိုက်ပါဦးမယ်ထို့သူပြောဆိုကနန်းတော်သို့ထွက်သွားပြီးလင်ရှင်ဘရင်ကြီးအားရွှေတွေများကိုပြပါတယ်ရှင်ဘရင်လည်းသူ့ရဲ့သားတော်ဝစ်စင်သွားသောလက်ဝတ်လက်စားများဖြစ်သည်ကိုသိရ၍မင်းသားကိုပုံနာကတတ်တည်ဟုထင်မှတ်ခါပုံနာကိုဖမ်းလျက်ထောင်သွင်းအချင်းချထားပါလေတော့တယ်ထို့ကမှာတော့ပုံနာကြီးကမွေကိုတန်းတားလိုက်ရာမွေလည်းချက်ချင်းရောက်လာပြီးတော့ပုံနာသူတော့အလိုရှိရာကိုခိုင်းပါကျွန်ုပ်ကိုမင်းပေးမင်းတန်ကလှုပ်အောင်ကဲ့တင်ပေးပါအချင်းမွေမင်းမစိုးရင်ပါနဲ့ကျွန်ုပ်နန်းတော်လေးကိုဝင်ပြီးတော့မိဖုရားကြီးကိုကြိုက်ပါမယ်တခြားမွေဆရာများကုလို့မရအောင်လှုပ်ပေးထားပါမယ်အတင်ကူမှာပဲအစိတ်ပြေပြီးတော့မိဖုရားကြီးကျမ်းမာလာပါလိမ့်မယ်ထို့သူပြောဆိုပြီးတော့နန်းတွင်ထဲကိုဝင်ကမိဖုရားကြီးကိုပေါက်ခါထွက်ခွာသွားပါလိတော့တယ်ဘယင်ကြီးလည်းငွေဆရာများကိုခေါ်ပြီးကုသစေပါတယ်အစိတ်မပြေပဲကြာလေပိုဆိုးလာလေဖြစ်ရာထောင်တွင်ထဲမှာရှိတဲ့ပုံသားကကျွန်တော်မျိုးကုသပေးပါမယ်လို့ရှောက်ထားလိုက်ရာကုခွင့်ပေးလိုက်ပါတော့တယ်ပုံသားကြီးဟာမိဖုရားရဲ့နှစ်ဖူးကိုလက်နဲ့ထိလိုက်ရုံနဲ့ပင်မွေစိတ်များကြပြီးတော့မိဖုရားကထထိုင်ကငကိုပကတိအတိုင်းပြန်ဖြစ်လာပါလေတော့တယ်ထိုချင်းရကိုမြင်ရတဲ့အခါမှာရှင်မေကြီးဟာဝမ်းမြောက်အားရလာ၍စူးလက်များပေးပြီးတော့ပုံနာကြီးဒီရွှေတဲ့ပစ္စည်းတွေကိုဘယ်ကရလာပါသလဲအမှန်တိုင်းရှောက်တင်စားပါပုံနာကြီးဟာအဖြစ်အပျက်မျိုးစုံကိုပြန်ပြောပြလိုက်ပါတယ်အကြောင်းစုံကိုသိရတော့ဘယင်ကြီးကဗဒိန်စရာကိုဖမ်းပြီးထောင်တွင်းအချင်းချပြီးတော့ပုံနာကြီးကိုတော့ပယောဟိတ်အရာပေးလိုက်ပါတော့တယ်ထိုကပုံနာကြီးအားတားမရတော့ကိုခေါ်ယူပြီးတော့ချမ်းချမ်းသာသာထားနိုင်ပါလေတော့တယ်ကဲပုံမြင်လေးကတော့ဒါပါပဲဒီပုံမြင်လေးကိုနားထောင်ပြီးတော့အားလုံးပဲမှတ်သားရမှာတကူကကိုကသူတစ်ပါးကိုစိတ်ထားကောင်းကောင်းနဲ့ကူညီမယ်ဆိုရင်ပြန်ရလိုက်တဲ့အကျိုးတရားကအတိုင်းအစားမရှိအောင်ကြီးမားကျယ်ပြန့်နေဆိုတာကိုအားလုံးပဲသိထားကြရပြီနော်ပုံမြင်လေးကိုဆုံးထိနားထောင်ပေးတဲ့အတွက်ကျေးဇူးအထူးပဲတင်ရှိပါတယ်အားလုံးပဲကျေးဇူးတရားကိုတည်တဲ့ကြသူများဖြစ်ကြပါစေ။ပုံမြင်ပါရိသတ်ကြီးကိုနောက်ထပ်တင်ဆက်ပေးခြင်းနဲ့ပုံမြင်လေးကတော့ကြာညိုပန်းဟိုးရှိရှိတုန်းကပေါ့ပဲ့တင်ဒေဗီလို့ခေါ်တဲ့နေသမီးလေးတစ်ပါးရှိပါတယ်။အဲ့ဒီနေသမီးလေးကအလွန်ကိုပဲစကားများတာကြောင့်နမင်းကြီးကနားကြီးလာတာပေါ့။ဒါကြောင့်မယ်ပဲ့တင်ဒေဗီလေးကိုဒဏ်ပေးချင်တာလေ။ကဲဒီလောက်တော့စကားများတဲ့ကောင်ပါလေ။တော်ရမှာသွားပြီးတော့ပုံအောင်နေတယောက်ယောက်ကခေါ်ပြီးမထုတ်သမျှမထွက်ခင်းနဲ့နော်သူတစ်ပါးပြောတဲ့စကားတွေတဲကအဆုံးစကားနှလုံးသုံးလုံးကိုသာလိုက်ပြီးတော့ပြောအဲ့ဒီပြင်ကိုဘာစကားကိုမှမပြောရဘူးအဲ့ဒီလိုအမိန့်ပေးပြီးတော့နှင်ထုတ်လိုက်ပါတယ်ပဲ့တင်ဒေဝီလည်းဝမ်းနေစွာနဲ့အမိန့်ကိုနာခံပြီးတော့တောင်ကြီးတွေရဲ့ကြားမှာသွားနေခဲ့ရတယ်လေမုတ်ဆိုးတွေအမဲလိုက်နေကြတာမြင်တော့ပဲ့တင်ဒေဝီဟာထွက်ပြခြင်းပင်မဲ့မထုတ်ဝင်ရဘူးပေါ့တနေ့မှာတော့အလွန်ကိုချောတဲ့လူရွယ်လေးတယောက်ကတောင်ပေါ်ကိုတက်လာခဲ့ပါတယ်။သူ့ရဲ့နာမည်ကမောင်ညိုဖြစ်ပြီးတော့အလွန်ကိုပဲကြည်ကျင်စပွဲကိုချောမောလုံပါတယ်။သူ့ကိုမြင်မြင်ချင်းပဲချင်းမိသွားသူကတော့ပဲ့တင်ဒီဝီပဲပေါ့။သူ့ရဲ့ပုံစံကိုပြပြီးမြစ်တာရှိချောင်းပြောကျင်လာတာနဲ့မောင်ညိုသွားရာနောက်ကနေတိတ်တိတ်ကလေးလိုက်လာခဲ့တာပေါ့။အတန်ကြာတော့မောင်ညိုလည်းသူ့ရဲ့နောက်မှာတယောက်ယောက်ရှိနေသလားလို့ခံစားမိရနဲ့။ဟေးငါရဲ့နောက်ကဘာတူလဲပဲ့တင်ဒေဝီကတော့နောက်ကစကားကိုသာအဖျားဆိုပြောရတာလေဘာတူလဲမောင်ညိုကဒေါသနဲ့ငါနောက်မလိုက်ခဲနဲ့နော်မလိုက်ခဲနဲ့မောင်ညိုလည်းစိတ်ရှုပ်စွာနဲ့တတိရှင်ထွက်ပြီးတော့လူယုတ်ပြပဲ့တင်ဒေဝီကလည်းပြန်ပြောလိုက်ပါတယ်ပဲ့တင်ဒေဝီလည်းတော်ရဲကလူယုတ်ပြထွက်လာတော့မောင်ညိုကသဘောမကျပဲနဲ့မလိုက်ခဲရဘူးသွားအောင်ငေါက်ပြစ်လိုက်တော့ပဲ့တင်ဒေဝီလေးလည်းဝမ်းနည်းသွားတာပေါ့ဒါကြောင့်ပဲတောဆောင်နဲ့ကြီးကိုတိုက်တယ်ပြီးတော့စုတစ်ခုတောင်းလိုက်ပါတယ်။မောင်ညိုသည်သူ့ချစ်သူနဲ့မပေါင်းရပါစေနဲ့။ခဏကြာတဲ့အခါမှာတော့မောင်ညိုလည်းရေငက်လို့ကြည်လင်တဲ့ရေရိုင်ငယ်တစ်ခုကိုတွေ့ရတယ်။
ဒူးထောက်ကရေတောက်မယ်အလုံးပါပဲရေထဲမှာအလုံးကိုပဲလှပတော့ရင်းနဲ့သမီးလေးမျက်နှာကပေါ်လာပါတော့တယ်မောင်ယိုကလက်ကမ်းပေးလိုက်တဲ့အခါမှာအရေးကလည်းပြန်ပြီးတော့လက်ကမ်းပေးလိုက်တယ်လေမောင်ယိုကလည်းအလုံးကိုဝမ်းသာသွားပြီးတော့ရင်းနဲ့သမီးရဲ့လက်ကိုကမ်းရန်ရေထဲကိုလက်ထည့်လိုက်တယ်ဆိုရင်ပဲရေမျက်နှာပြင်မှာကြက်ပိုင်ဝိုင်းကလေးပေါ်လာပြီးတော့မောင်ယိုရဲ့မျက်နှာအရေးကပြန်ပြီးတော့ပျောက်သွားပါတယ်အရေးတစ်ဖန်ပြန်ပေါ်လာအောင်စောင့်နေပြန်တယ်လေဒီလိုနဲ့မောင်ယိုဟာရေအိမ်ကနေမခွာနိုင်မဲနဲ့နေရောညပါနေပူမိုးရွာမရှောင်ရေစက်မှာထိုင်ပြီးတော့ရေနဲ့သမီးလေးအားသူ့ဟာမြစ်တာရှိရန်တွတ်တွတ်တောင်းပန်နေပါတယ်ဒီလိုတနာစရာမောင်ယိုဖြစ်ပြတ်နေတာကိုပဲ့တင်တယ်ဝီမြင်တော့သူ့ရဲ့ဆူတောင်းကြောင့်ဒီလိုဖြစ်ရလေတဲ့ဆိုပြီးတော့ဝမ်းနည်းနေရရှာလေတယ်မောင်ယိုမှာစားရမှန်းလည်းမသိအိပ်ရမှန်းလည်းမသိနဲ့လေးရက်ကြာမှာတော့တေဆုံးသွားရတော့တာပေါ့ဒီလိုမြင်လိုက်ရတော့တောဆောင်နဲ့တောင်ဆောင်နဲ့တွေကမောင်ကျိုးကိုကြာပန်းကလေးဖြစ်အောင်ဖန်ဆင်းလိုက်တာကြာညိုပန်းကလေးဖြစ်လာရပါတော့တယ်အဲ့ဒီချိန်ကစလို့ကြာပန်းကလေးများဟာရေအိမ်မှာပွင့်ပြီးတော့မိမိတို့ရဲ့အရေးကိုရေထဲမှာကြည့်ကြည့်နေကြတာပါပဲပဲ့တင်တေဝီမှာလည်းလွမ်းလာကြပြီးပိန်ပိန်သွားရနောက်ဆုံးမှာတော့တောင်ကြီးများရဲ့ကြားနိုင်ပဲ့တင်တေဝီရဲ့အတန်ကိုကလေးတို့ကအခုတက်တီတိုင်ကိုကြားနေရတာပေါ့တောတောင်ထဲမှာအော်လိုက်တဲ့အခါမှာကလေးတို့ပြောတဲ့စကားကိုအဖျားဆိုပြီးလိုက်ဩတဲ့အတန်ကပဲ့တင်တီဗီလေးရဲ့အတန်လေးပဲပေါ့ကဲပုံမြင်လေးကတော့ဒါပါပဲဒီပုံမြင်လေးကိုနားထောင်ပြီးတော့အားလုံးပဲဗဟုသုတတစုံတရာရကြလိမ့်မယ်လို့ညွှန်လင်းမိပါတယ်ပုံမြင်လေးကိုဆုံးထိနားထောင်ပေးရတဲ့အတွက်ကျေးဇူးအထူးပဲတင်ရှိပါတယ်နောက်ထပ်ပုံမြင်လေးတွေမှာလည်းပြန်လည်ဆုံတွေ့ကြမယ်နော်